အမင်္ဂလာပါဒီကနေ့မှာတော့ဒါကျွန်တော်နဲ့ဆရာနေဝင်အောင်နဲ့၂ယောက်ပေါ့နော်အဲလက်ရှိဒီစစ်တပ်တွင်းကစစ်တပ်ထောက်ခံသူတွေပြီးလို့ရှိရင်စစ်တပ်ထဲကဒါတက်ကြွကြီးအဆင်ရှိတဲ့သူတွေကိုယ်တိုင်ပေါ့နော်အဲသူတို့ကြုံတွေ့နေတဲ့တက်တွင်းကအရှင်တွေကိုဒါကျွန်တော်တို့အတူတူကြည့်ကြမယ်ပေါ့နော်သူတို့တွေဘယ်လောက်တော့ခက်ခဲကြက်တဲနေရဆိုတာကိုဒီဗီဒီယိုရုပ်သံမှာအမြင်တွေ့နိုင်တယ်ပေါ့နော်ကျွန်တော်တို့ကကြတော့ကိုရည်ရှင်းတဲ့ကိုဟိုဒဏ်ရာပဏမမထားမနဲ့ကျွန်တော်ဖောက်ထွက်လာတယ်ကျွန်တော်ဘိုင်းမှာရှိပါတယ်ဒဏ်ရာအခုချိန်ကြီးနဲ့နာကျင်တဲ့တော့မှအတန်ရရနဲ့ကျွန်တော်ဖောက်ထွက်လာရယ်ဗောနော်အဲ့ဒါကိုဗျာတက်ရောက်တော့ဟိုမှာခုံးစံတိုင်းမှာနော်ကြောက်ပြီးဆုတ်လာရယ်မဟုတ်ဘူးကျွန်တော်လာရှိုးမှလည်းကျွန်တော်မနေရဲလို့ဆုတ်လာရယ်မဟုတ်ဘူးကျွန်တော်ဖောက်ထွက်တဲ့အချိန်မှာခင်ဗျာကျွန်တော်ဘေးတက်ကိုသွားပေါင်းအောင်ပါလဲဘေးကိုသွားပေါင်းအောင်ပါကျွန်တော်တို့ဟမ်ကျွန်တော်ပြောပါဦးမတိုက်ပွဲအတွင်းမှာကျွန်တော်ပြောတာရှင်းရှင်းလေးရယ်ကျင်းတန်းနေလေကျွန်တော်ကျင်းတန်းနေတက်ကြည်ထေးကိုကျင်းတန်းနေတောက်လျှောက်တိုင်းတွေပါတယ်အကုန်တင်ပြီးသားတမတိုင်းအကုန်လုံးတင်ပြီးသားနော်ကျွန်တော်အဖြစ်မှန်ကိုကျွန်တော်လုတ်ခဲ့တာကျွန်တော်အဖြစ်မှန်ကိုကြိုးစားခဲ့တာကျွန်တော်အဖြစ်မှန်ကိုလုတ်ခဲ့ပြီးသားဟုတ်ပြီလားတိုင်းတမတွေအကုန်တင်ပြီးသားတကြိမ်ထိတ်ခွေအကြောင်းနော်ဘလို့ဆုတ်လာတယ်ဘလို့လမ်းကြောင်းနေအကုန်ဘလို့ပကရဲလာအကုန်ကြပါရအဲ့လိုမျိုးအခက်အခဲပေါင်းတော့များစွာနေတယ်ကျွန်တော်ဖောက်ထွက်လာတယ်ဘိုင်းမှာတန်ရည်တကုံလုံးတန်ရည်နဲ့ဗျာဘိုင်းမှာမဟုတ်ဘူးဟုတ်ပြီလားကျွန်တော်ဖောက်ထွက်လာတာအဲ့တော့မှခင်ဗျားတို့ကအာမရာချာမကြို့ဗျာအချုပ်တဲ့ထဲတယ်ဆိုတော့ခင်ဗျားတို့စိတ်တက်ကိုလေးစားသွားပြီတလားအဲဒီလူကဗျာတကြကြီးထေးကိုတဲ့သူကလာရှိုးကနေပြီးရောဗျာပြန်ဆုတ်လာတော့နော်ပြန်ဆုတ်လာတဲ့အနေထားမှာပြောမယ်ဆိုမနိုင်လို့ပေါ့ဗျာချင်းချင်းလေးပဲဆရာမနိုင်လို့ပြန်ဆုတ်လာပြန်ဆုတ်လာတဲ့အနေထားမှာအဲသူတက်ကိုဒဏ်ရာတွေနဲ့ပြန်ရောက်တယ်ပေါ့နော်ဖောက်ထွက်လာတယ်ဖောက်ထွက်လာတဲ့အချိန်ဒီမှာလည်းသူအခက်ခဲမျိုးစုံရှိတယ်ပေါ့နော်သူ့နာမည်ကဒါသူကသူယာတို့ကတော့တကြကြီးပေါ့နော်ဒါမဲ့တက်ရောက်တဲ့အချိန်ဒီမှာတက်ကသူ့ကိုကြိုးစုလိုက်တာကအရှုပ်ထဲတန်းထည့်လိုက်တယ်ပေါ့နော်ဒါဟုတ်သူကမကျင်မနဲ့ပေါက်ကွဲပြီးတော့ဒါသူပြောထားတယ်ပေါ့နော်ဆရာကြီးဆက်ကြည့်ရမယ်လုံးဝလုံးဝအော်တိုလေးစားသွားပြီဟဲ့ကောင်ကျွန်တော်ကဆဲလို့ရှိရင်မိုက်ရိုင်းနဲ့ပြောဦးမှာခင်ဗျားတို့ကအော်တိုလေးစားသွားပြီခင်ဗျားတို့အာဂိုရကြီးပြန်လာတဲ့ကောင်အချိုးထဲထည့်ရဆိုတော့အော်တိုလေးစားသွားပြီအမှန်ဆိုလို့ရှိရင်ဗျခင်ဗျားတို့ကလက်ကမ်းပြီးတော့ဟဲ့ညီပါလို့လဲအကိုကြီးပါလို့လဲအဲ့လိုမျိုးဖြစ်ပြီးတော့မှဝမ်းမန္တနာကိုကြိုးစားမဲ့အလုပ်ဗျာခမရတို့ကခမရတို့မှားလာကျွန်တော်မှားလာဆိုတာစဉ်းစားနော်ကိုကိုစိတ်တကြပြီစိတ်တကြကြမလို့စစ်သားမင်းမလားဘာလို့စိတ်တကြဟုတ်တယ်လူဘဝခဏလေးပဲနေရမြို့သိမ့်မို့ထီတို့ရီမန်းချက်ကခိုင်မာလာပြီဆိုကြရတို့ဘက်ကနိုင်မှုများသွားပြီဆိုတဲ့သဘောမျိုးပြတာပေါ့နော်ဆိုတော့ပင်လေဘူးလဲမကြခင်ပါမဲ့သဘောရှိတယ်ထိကြိုက်လဲပါမဲ့သဘောရှိတယ်နော်အဲ့တော့ဘာပဲပြောပါတော့ခုနကသူဆောမအဲ့ဘောသူတက်တွင်းလေးကညီလေးကဒီဟိုပါဘောစစ်တီတွေရှေ့တန်းမှာဟိုပါဘောကြတာဗောနော်ကြတဲ့အချိန်မှာခုနသူတို့ရဲ့စစ်တီတွေရဲ့ဟိုအမျိုးသမီးတွေကိုဒီခန်းမထဲမှာအားပေးစကားပြောသလိုပါလိုမျိုးသူဟိုပါဖြစ်တာဗောတကယ်တမ်းကျတော့သူကဟိုစိတ်ထဲမကြနဲ့လို့ဟိုပြောတာဗောနော်လူတစ်ယောက်ကညီလေးရဲ့အိမ်နောက်ဦးစီးဟိုဟိုပါဘောအိမ်နောက်ဦးစီးသူ့ရဲ့ဟိုသူ့ပေါ်မှာအဲအဦးနောက်ပေါ်မှာပဲသူကပြီးခိုးနေရတဲ့ဟိုတက်တွင်းနေရမိသားစုဝင်တွေကိုသူစိတ်ထဲမကြနဲ့လို့ပြောတယ်အဲနောက်တစ်ခုကအဲဘာပြောလဲဆိုတော့လူအတက်ကတူတူလေးတယ်ဆိုသူပြောတယ်ပေါ့နော်တကယ်တမ်းကျတော့ညီလေးကလူဘဝဆိုတာရခဲရခဲတယ်ပေါ့နော်ရခဲတဲ့ဘဝမျိုးပေါ့နော်ဒီလူဘဝမျိုးကမှသူကဟိုပြောတဲ့ဆိုတဲ့ပုံကခုနကဟိုအတက်ကဟိုလူအတက်ကတူတူပဲနေရတာဆိုတော့ပုံစံမျိုးစိတ်ထဲမကြနဲ့ဆိုတာဒါတကယ်ဟိုဘယ်လိုပြောမလဲနော်ตู้มาไม่เข้าอ่ะตู้มาไม่เข้าตาบ่เนาะแล้วตะคูอ่ะญีเล่โหสิ้นซะจีบ่ลูโหว่าลูผิดพูดสัวแล้วไม่เหลืออูญีเล่อ่ะถ้าโหตู้โหว่าบ่เนาะลูบัวยောက်ได้เฉยมาคุณน่ะโหลลูโหลไม่เนียเบ้เนี่ยคุณน่ะโหลโหบ่รู้บ่มั้ยโหเตတော့เลยกองๆลั้นไปมาโหควยเตวะเตยาได้อภิเษกမျိုးบ่เนาะอะไรอภิเษกမျိုးมาคุณน่ะตู้ပြောท่าอ่ะอาเปสกาမျိုးတော့ตู้ไม่เข้าอูบ่เนาะตะเกเรนจะตู้อ่ะอาเปสกาပြောตลุบาโหลเนี่ยဒါအတင်းအတမဟိုဘယ်လိုပြောမလဲတေခိုင်းတလို့မျိုးဖြစ်နေပါဘာတကယ်တမ်းဆိုတော့လူဘဝညီလေးရတဲ့ဟိုရှေ့တယ်နောက်တစ်ခုကကိုတော့ကဒီလူဘဝဟိုဖြစ်လာပြီဆိုတာကလည်းအတိတ်လူတယောက်ကအတိတ်ပဲရှိရှိနဲ့တရှင်တန်ဟမ်းပါအခုကအတိတ်ပဲမရှိဘဲနဲ့ခုနစစ်အာဏာရှင်ရဲ့ထိုးကြွေးတာကိုခံနေရတာပေါ့နော်အခုဒီစစ်လော်ဘီတွေကလည်းဒါဒီဟိုဘောမပြီးတော့ဟိုဘယ်လိုပြောမလဲဒီတက်တွင်းမိသားစုတွေဝါရဖြစ်နေ
စကားမျိုးပြောတာပေါ့နော်ဒါအဲသူ့ကိုကြတော့ဒါကျွန်တော်တို့အရင်ဆုံးကပြောကြဇော်ဖုံးလိန်လို့ပြောကြပါเนาะသူကိုယ်တိုင်တော်မှဒါတက်ထင်းမှာမနေဘဲနဲ့ဒါထွက်သွားရတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ထွက်သွားရင်နောက်တစ်ခါကြတော့သူကလက်ရှိဆိုရင်ဒါအမျိုးသားကြီးပါဘယ်လိုပြောရမလဲအမျိုးသားကြီးလှုပ်ရှားသူလို့ပြောရမှာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲသူကဘယ်လိုဖြစ်လဲဆိုတော့လက်ရှိစစ်တဲ့အနေထားကဆရာကြီးသူကဒီလိုမျိုးဒါဘာပုံစံမျိုးစီစဉ်လိုက်တာပေါ့နော်ဟုတ်တယ်တက်မိသားစုဝင်တွေကိုလာပြီးတော့အားပေးစကားပြောတဲ့အနေထားမျိုးတွေပေါ့နော်နောက်တစ်ခါလော်ဘီကိုနေရာပေးရတယ်ဆိုတဲ့ပုံစံမျိုးတွေကိုဟုတ်တယ်ဒါတက်တွင်းရအရှင်ကြီးမြင်သားစီရေပေါ့နော်ဟုတ်တယ်ဟုတ်တယ်နောက်ပြီးတော့ပြောမှာဆိုဗျာယောက်ျားတွေမရှိတော့ဘူးဗျာမိမတွေဆက်ပြီးခိုင်းနေတယ်တလောက်ပါဆရာကြီးနောက်တစ်ခုကအဲ့မှာထပ်ပြောချင်တာညီလေးသူ့အမျိုးသားဆုံးသွားပြီဆိုရင်ဒီစစ်သားဆုံးသွားပြီဆိုရင်တို့မိသားစုတွေတို့ရဲ့ဟိုသားသမီးတွေဒါဟိုပြည်သူရဲ့ဂျားမှာဘလို့ရက်တည်ပြီးတော့နေနိုင်မလဲဟိုတေချင်းတရားကနေဟိုတမိုင်းမလောက်တို့ကတကယ်ဘာကြောင့်တမိုင်းမလောက်လဲဆိုတော့တို့ကရင်တော့ကိုတို့ပြည်သူတွေခုနလိုမိရှုတက်ဖြတ်တယ်ပြည်သူ OA စီစိန်တွေကိုဖျက်ဆီးခဲ့တယ်စစ်သားတွေဟုတ်တယ်မလားတကယ်တမ်းကဟိုယင်တည်းကမှာကိုတို့ဒီအာနာတိုင်းမှုဖြစ်စဉ်ညီလေးရဲ့နောက်ပိုင်းမှာကလေးမှာကိုတို့ပြည်သူတွေကနေပြီးတော့ပြည်သူနဲ့ရက်တီပါရက်တီပါတော့ပြောနေတာဟုတ်တယ်မလားအခုလိုအဲ့ခရေမှာတာကိုတို့ပြည်သူဘက်ကိုရက်တီလာလို့ရှင်တို့ဒီလိုဖြစ်စိုးဘွားမျိုးတုံစရာမလိုဘောနော်အဲ့ဒါလေးလည်းကိုပြောချင်ဝစ်လေတာဟုတ်တယ်ဟုတ်တယ်ဆက်ကြည့်လိုက်ပါနော်ဆရာအမေမှာဘာလို့စိတ်ကြကြဟုတ်တယ်လူဘွားခဏလေးပဲနေရမြို့သိမ့်ဖို့ထီတို့ရီမန်းချက်ကခိုင်မာလာပြီဆိုကြရတို့ဘက်ကနိုင်ဖို့များသွားပြီဆိုတဲ့သဘောမျိုးပြတာပေါ့နော်ဆိုတော့ပင်လေဘူးလဲမကြခင်ပါမဲ့သဘောရှိတယ်ထိကြိုက်လဲပါမဲ့သဘောရှိတယ်နော်အဲ့တော့ဘာပဲပြောပါဟိုတမျိုးကြီးတမျိုးတော့ဒီလိုပဲဆုံးရှုံးနေခြင်းအမဲ့သဘောရှိတယ်ဘာလို့ဆိုတော့တက်မတော်ရဲ့လက်ရှိလုပ်နေတဲ့ပုံစံမျိုးကမျိုးတမျိုးကြီးမျိုးဆုံးရှုံးမဲ့နေထားမှာပဲတော်တူရတကယ်တမ်းကျွန်တော်နားလည်ထားတာကတော့စစ်ပွဲတစ်ပွဲမှာစစ်ပွဲတစ်ပွဲဟာရှိပြောရတော့တကယ်စစ်ပွဲအဆင်ပြောက်သွားပြီဆိုရင်နိုင်ဖို့အရေးကြီးတာကြဟိုစစ်ပွဲမှာရှုံးသွားတဲ့လူကရှုံးသွားတဲ့လူကရှင်းရှင်းပြောရတော့ဘာစကားမှပြောပိုင်မှာမရှိတော့နိုင်တဲ့သူကသာလေစကားပြောလို့ရတယ်နိုင်တဲ့သူကသာလေသူကစကားပြောပြီးတော့ तू သူ့အနိုင်ကို तू ခိုင်မာနဲ့ तू နေမျိုးဘလို့တိဆောက်မှုဆိုတော့လောက်ရတာရှုံသွားရင်ဘာသာမှပြောလို့မရတော့အဲ့တော့ရှုံသွားရင်ကိုယ့်မိသားစုပိုင်ဆိုင်မှုတွေလည်း zero ဖြစ်မှာကျွန်တော်ခဏခဏပြောဥပါတယ်အကြွေဘုံကြုံမှုကြီးမင်းအောင်လိုင်းတို့အဖွဲ့လေးပေါ့ဗျာဘုံကြုံမှုကြီးမင်းအောင်လိုင်းတို့အဖွဲ့လေးကအကဲစစ်ရှုံသွားခဲ့ပြီဆိုပါစို့စစ်ရှုံသွားခဲ့လို့ရှိရင်ဘုံကြုံမှုကြီးမင်းအောင်လိုင်းကသူ့စိတ်ထဲမှာထင်မယ်ရဟရင်နဲ့ပြေးလို့ရမယ် तू ထင်နေလိမ့်မယ်မထင်နဲ့မဖြစ်နိုင်ဘူး तू သားသမီးတွေလည်းရဟရင်နဲ့လင်းဝင်တဲ့တခါတည်းဟိုလင်းခွန်းဆင်းပြီးချက်ချင်းဟိုဘက်ကောက်တို့ပြေးလို့ရပြီထင်ကျိုးပြေးရင်တော့ပြေးပေါ့ဒီတိုင်းတော့ပြေးလို့မရအောင်ဆိုတော့ဘာလို့လဲဆိုတော့မထင်ပါနဲ့တော့ဒီမှာရှိတဲ့ပိုင်ဆိုင်မှုတွေအကုန်လုံးအသိခံပါပဲအကုန်လုံးအသိခံပါပဲရှိသမျှအကုန်လုံးအသိခံပါပြီးရင်မြန်မာနိုင်ငံပြန်လာလို့မရဘူးဖြစ်တော့မှာပဲအဲ့တော့ပြီးရင်စစ်ပါဩဂရ31ရက်နေ့အဲ့တော့ဒီဗီဒီယိုဆရာကြီးဘယ်လိုမြင်လဲဒီကသူဒီဟောပေါ့နော်စိတ်ရှုံးနေသူကတိုက်ပွဲတစ်ပွဲမှာစစ်နိုင်ဖို့ကအဓိကလို့သူပြောတာဟုတ်တယ်စစ်ရှုံးသွားလို့ရှိရင်အဲ့စစ်ချုံသွားတဲ့လူကဘာမှပြောစရာမရှိတော့ဘူးနော်စကားလုံးမရှိတော့ဘူးဆိုတော့အဲ့လိုစပြောပြီဆိုကြတဲ့မှာဒါသူတို့ချုံနေတာစစ်တဲ့ lobby တွေကစစ်တက်ကချုံနေပြီဆိုတော့ဒါဝန်ခံလိုက်တာ ਨੇ အတူတူပဲပေါ့နော်နောက်တစ်ခုကအဲသူတို့ဒီပိုက်ဆိုင်မှုတွေမင်းအောင်လိုင်းတို့စစ်ချုံမှမင်းအောင်လိုင်းမိသားစုနဲ့ခုနလေရင်နဲ့ထွက်ပြေးလဲမမီတော့ဘူးဆိုတော့သူကပြောပြရတယ်နောက်တစ်ခုကပိုက်ဆိုင်မှုတွေတင်ခံရမှာဆိုတော့သူတို့အဲ့မှာအဆုံးရင်ကြောက်ကြရတယ်ကြောက်ကြရတယ်ညီလေးကအရင်တော့ကိုတို့ပြည်သူတွေကိုအဲသူတို့เออโอ้พั้นเนี่ยဝင်ပြီးတော့ဖန်ဖန်းပြီးတော့အတင်းအဓမ္မပုံမှန်တွေတက်ပြီးတော့ထောင်ထဲထည့်တယ်ထောင်ထဲထည့်ပြီးတော့ပိုင်ဆိုင်မှုတွေရှိသည်မြသူတို့စိတ်ကြယူခဲ့တာညီလေးကလည်းဒါပြီးသူလူတို့ရဲ့ဟိုပစ္စည်းဆိုတာတိရမဟိုယူသိမ်းယူထိုက်တဲ့ဟာမဟုတ်ဒါပေမဲ့ဒီကောင်လေးရှိသည်မြပိုင်ဆိုင်မှုတွေအကုန်လုံးယူပြီးတော့ရှိတ်ပိတ်တယ်အဲတခုတချို့ဆိုရင်ခုနလိုလေးလံပြက်ပြီးရောင်းတာမျိုးတွေဒါအဲ့လိုဖြစ်လာအခုဒီချိန်မှာတော့ဒီတော်လိုင်းရေးကာလာလေးနှစ်အတွင်းထဲမှာတော့ကိုတို့ရဲ့တော်လိုင်းရေးရဲဘော်တွေကစည်ရေးဖီဟာရောဟုတ်တယ်နေရာတော်တော်များများမြို့တော်တော်များများ80လောက်ပေါ့နော်တိမ့်ထားတဲ့အတွက်ကြောင့်ဒီကောင်တွေပြေးရမယ့်အနေထားမျိုးရောက်လာပြီအဲ့ဒါကိုသူတို့ဘောမားတွေကစိုးရင်ကြောက်ကြတယ်ပေါ့နော်အသိခံရတော့မှာပဲဆိုတော့အတော့ကမျိုးဒီကောင်တွေခေါင်းထဲမှာရောက်လာပြီပေါ့နော်ဒါဝစ်လိုက်တာပဲပေါ့နော်ပြန်ပြီးတော့အဲကျွန်တော်ကြောင့်ဘယ်လိုမြင်လဲဆိုတော့ဆရာကြီးရဲ့ तू စောစောပြောသွားရတယ်မှာ तू ပြောရတဲ့စကားကျွန်တော်ကြောင့်နှစ်ဖက်သတင်းတွေကြည့်ရပေါ့နော်ဟုတ်တယ်ကြည့်ရနေတာမှာဘာတွေ့ရလဲဆိုတော့သူပြောသွားစစ်ပွဲလို့ပြောသွားတာเนาะဟုတ်တယ်ဟုတ်တယ်တိုက်ပွဲလို့မပြောသွားဘူးသူကတိုက်ပွဲဆိုတာကရိုးရိုးဒါတာမန်ပေါ့เนาะတစ်ဖွဲ့နှစ်ဖွဲ့တိုက်ကြတယ်အခုကဒါစစ်ပွဲကြီးအဆင့်ထိကိုရောက်သွားပြီဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒါမြို့တော်လိုင်းတစ်ဖွဲ့ရမြို့တွေတိမ့်နေစစ်တပ်ဘက်ကလည်းဒါကြီးရီလီရခိုင်မျက်မှာဆိုကြီးရီလီဟုတ်တယ်မကျွန်တော်ဒီရှမ်းမြောက်ဒေသမှာဆိုကြီးလီနောက်တစ်ခုကဒါရှင်လင်မှာဆိုအမြောက်တင့်တန်ကြက်ကဒီလိုဟာတွေနဲ့ထူးဆစ်ဆင်နေတာကစစ်ပွဲအကြီးတစ်ပွဲပဲဗျဟုတ်တယ်ဟုတ်တယ်အဲ့ဒါကိုသူတို့ရှုံးနေဆိုတော့သူတို့ဝန်ခံနေနံပါတ်1နံပါတ်2ကကြတော့ဒါဘာပြောချင်လဲဆိုတော့မင်းအောင်လိုင်းတို့မိသားစုကလည်း
ช่องน้อยถั่วบี้บ่มันเหลืออยู่สู่เราตุปะตั้วตั้วครับนัมเบอร์3จักก็ป้ายไซมุ่ยติ้งขามาเว้ยนัมเบอร์3จักก็ป้ายไซมุ่ยติ้งขามาเว้ยสู่ว่ายินตอนไลน์อะสะลงอ่ะด่าเสียยี้ပြောซะโลเว้ยปี่ดูรีณีไอ้นี่กูไล่พี่ชိတ်ปိတ်ด่าอะกูตรุรี่เปลี่ยนพี่တော့เปลี่ยนพี่ก็ขันซ้ามั้ยอะเหล่ย่องนี่บ่เนาะเสียยี้ด่ากูตรุโกไดก็บลูจုံတွေ့နေရတယ်မရှိတင်ငယ်ပြောတာဗောเนาะဆက်ကြည့်လိုက်မယ်เสียยี้จูပြေးရင်တော့ပြေးဗောဒီတိုင်းတော့ပြေးလို့မရအောင်ဆိုတော့ဘာလို့ဆိုတော့ဖြစ်မထင်ပါနဲ့เนาะဒီမှာရှိတဲ့ပိုင်ဆိုင်မှုတွေအကုန်လုံးအသိခံမှာအကုန်လုံးသိမ်းခံပါပဲရှိသမျှအကုန်လုံးသိမ်းခံပါပြီးရင်မြန်မာနိုင်ငံပြန်လာလို့မရဘူးဖြစ်သွားမှာပဲအဲ့တော့ပြီးရင်စစ်ပါဩဂုတ်31ရက်နေ့မုံလ3ရက်ခန့်အချိန်ကမိဒီလာကြောင်တောင်းလမ်းပိုင်းကြောင်တောင်းမြို့နယ်ဝက်ချုပ်ကုန်းရွာအနီးဝက်ချုပ်ကုန်းမြောက်ရွာအနီးတနည်းအားဖြင့်ကျွန်တော်လက်ပပြားကြက်ကြော်ဆိုင်ရဲ့အကျော်လက်ပပြားနယ်မြေရဲစခန်းရဲ့အရှိတ်ဘက်9မိုင်ခန့်အကွာအဲ့မှာကျွန်တော်ကြောင်ပန်းအောင်မြို့နယ်ရဲစခန်းမှုဖြစ်တဲ့ဒူရဲမှုအောင်ကျော်ထွန်းဒူရဲကိုရန်ရှင်းတဲ့တက်ကြက်မြတ်သူတို့စင်းနေလိုက်ပါလိုက်တယ်ပြင်ကိုစစ်သွေးကြွားတွေကလမ်းမွေးဝဲရံပြစ်ခတ်ပလိုက်တယ်ပြစ်လိုက်တဲ့ကမှာဒီကရင်မောင်းတဲ့သူကကျွန်တော်တို့ဒါဟိုဘက်ဒီဘက်ပြစ်ခတ်တဲ့အတွက်လမ်းမွေးတက်ပြောင်းဝင်တိုက်တယ်ဝင်တိုက်တဲ့ကမှာ PDF တွေကတောင်းအောင်တက်ပလိုက်တယ်အဲ့ဒီမှာကျွန်တော်ထူးခြားအနေနဲ့တည်တဲ့ဒီမှတ်တမ်းဓာတ်ပုံတွေအရာထုတ်ဒီပါပဲနေပြည်တော်ရှိရဲ့ပြည်သူတွေရဲ့ပြောဆိုချက်အရာဆိုရင်ဒူရဲမှုဖြစ်တဲ့သူရဲ့နဖူးကိုကျွန်တော်ကြည်ဖောက်ဝင်တိုင်ရများနဲ့တင်နေလို့သိရတယ်နောက်တဲ့ဒူရဲကိုရန်ရှင်းတဲ့တက်ချက်တကြကတော့ကျွန်တော်ခန္ဓာကိုယ်မီးလောင်တန်ရတယ်တည်ဆုံးနေလို့သိရတယ်အော်ဒါဆိုရင်ကျွန်တော်ဒူရဲမှုဖြစ်တဲ့သူကိုတို့အရှင်လက်လက်ဖမ်းဆီးရမိပြီးတော့နဖူးကိုပြစ်တပ်လိုက်တာနောက်တဲ့ဒီဒူရဲကိုရန်ရှင်းတဲ့တကြကိုတော့တို့အရှင်ဖမ်းမယ်ဖမ်းပြီးတော့ပြစ်တပ်မယ်ပြစ်တပ်ပြီးတော့ခန္ဓာကိုယ်မီးရှို့ပြစ်တပ်လိုက်တာတို့တို့ကင်ဆောင်တဲ့လက်နက်တွေကိုလည်း PDF တွေရရှိသွားလို့သိရတယ်အော်ဒီဖြစ်စဉ်ကကျွန်တော်တို့ဒီမိဒီလာကြောက်ပလောင်းလမ်းပိုင်းမှာဖြစ်တော့ဖြစ်ခဲ့ဖြစ်စဉ်လည်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကားပေါ့ဗျာဒီမိဒီလာနေလာတဲ့ကားတွေကအများကြီးပဲမိဒီလာကြောက်ပလောင်းလမ်းပိုင်းမှာတွာလာနေကားတွေအများကြီးပဲဘာကြောင့်ဒီ my h ပေါ့ my h တစည်းရောတို့ဘာလို့တိတိကျကျနဲ့ဟိုဘက်ဒီမှာပြစ်ခတ်နိုင်တာလဲဒီနေရာမှာတော့ကျွန်တော်တို့ဗဟေတိကျော်ရှိတာပေါ့ဗျာဒီဗဟေတိကတော့ဒီတက်ဆိုင်ရာပုံကိုယ်တွေစဉ်းစားနေလို့ထင်ပါတယ်ဒါတော့ကျွန်တော်စဉ်းစားမိတဲ့အချင်းတွေပေါ့အဲ့ဒီမှာဆိုရင်ဆရာကြီးရဲ့ဒါကျော်ဆိုးပေါ့နော်ကျော်ဆိုးပြောသွားရမှာဆိုကျွန်တော်ဘာသတိထားမိလဲဆိုတော့မိဒီလာကြောက်ပလောင်းလမ်းပိုင်းမိဒီလာဆိုတော့ပြောမှဆိုတက်မြုပ်ဟုတ်တယ်ကြောက်ပလောင်းဆိုတာလည်းပြောမှဆိုရင်ဒါတက်တည်ရှိရပေါ့နော်အဲ့အဲ့ဒီလမ်းပိုင်းဒီကိုတော်လိုက်တက်ဖွဲ့စိုးမိုးလာတယ်ဆိုတာကိုကျွန်တော်တို့မြင်သာစေတယ်။နောက်ဒုတိယတစ်ချက်ကကြတော့ဘာပြောလဲဆိုတော့ဟိုတည်င်းပေါ့နော်ကားကြီးအများကြီးရှိရတဲ့မှာမှဒီဘာလို့ဒီရဲကသွားတဲ့ရဲတွေစီးနေလာတဲ့ကားတစည်းတွေကိုဒီတော်လိုက်တက်ဖွဲ့တိတာလဲဆိုတာကပြည်သူတွေရဲ့ပါဝင်မှုကိုကျွန်တော်တို့တိတာစေတယ်ပေါ့နော်။ဒါတို့လည်းသူမရှိတင်ခဲ့ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ဘက်ကဒီလိုမျိုးတွေလှုပ်ဆောင်လာနိုင်လေလေအဲတို့ဘက်ကဒီလိုမျိုးတွေခံစားလာရလေလေတို့အနေနဲ့ဆုံးရှုံးမှုကိုဒီလိုမျိုးထုတ်ပေါ်ပြသနောက်တစ်ခါကျတော့ကျွန်တော်ဘာမြင်တွေ့ရလဲဆိုတော့စစ်တပ်ကပေါ့နော်စစ်တပ်တို့ရဲတို့စစ်တပ်တောက်ခန့်တောက်တိုင်အဖွဲ့တွေကတော်လိုင်းတပ်ဖွဲ့တွေကိုပြန်ပြီးလုံနိုင်တာကျွန်တော်မတွေ့သေးဘူးအခုဆိုလို့ရင်ဒါမိတီလာနဲ့နီးကဲဆုံးအရှင်တွေကိုရောက်လာပြီပေါ့နော်ဟုတ်တယ်နောက်ခါအဲ့မှာကိုသွားတွေ့တာဒီရဲစီးတဲ့ကားမတ်အိတ်ဆိုတာမတ်အိတ်ဆိုတဲ့ကားရဲ့တန်ကြီးကဟိုရင်တော့ဆိုဟိုတော်ယုံတန်ယုံအဆင့်မစီးနိုင်ဘူးပေါ့နော်တော်ဒါပေါ်ကြုံကြီးတွေပါတယ်အဲ့လိုမျိုးစီးတဲ့ကားမျိုးဒါဒီရဲအဆင့်နောက်ကနေပြီးတော့မအေးစီရဆိုကြတဲ့အမှဒါဒီတော်လိုင်းကြီးဒီဟောပေါ့နော်ဒီတော်လိုင်းကြီးကလည်းအတွင်းထဲမှာဒါပြည်သူတွေရှီရကလေပြောခုနလိုခိုးဆိုလူးနိုင်ပြီးတော့ရထားတဲ့အဲ့ဒါကြောင့်လည်းဝယ်နိုင်တာလို့ကိုတို့မြင်တယ်ပေါ့နော်ဒီမအေးကဟုတ်ကဲ့ပါဆရာကြီးအဲ့တော့ကျွန်တော်တို့ကဒါရှီရဒါဗီဒီယိုလေးတွေကိုလေးခုလောက်ပြန်ကြည့်မယ်ဆိုလို့ရှင်ဒါလက်ရှိဆိုရင်ဒါကျော်စိုးဦးတို့ဂျုံမျိုးမင်းတို့လို့ဒါစစ်တပ်ဒီ lobby တွေပါတယ်။နောက်ပြီးလို့ရှင်ဒါရှေ့ကတက်ကြက်ကြီးပေါ့နော်ပထမဆုံးဗီဒီယိုမှာတက်ကြက်ကြီးပါတယ်။နောက်ဒုတိယကဒါဇော်ဘုံဟင်းတို့လို့ဒါတက်မိသားစုဝင်တွေကိုဒါလာပြီးတော့အားပေးစကားပြောတဲ့ပုံစံတွေတွေ့ရတယ်။အဲ့ဒီမှာဗီဒီယိုတွေအကုန်လုံးရှုပ်ကြည့်မှဆိုရင်စစ်တပ်ကနိုင်တာတခုမှမရှိဘူး။ဟုတ်တယ်ဟုတ်တယ်။ဟုတ်တယ်နော်ဆရာကြီး။အဲ့တော့ဒါကလက်ရှိအရှင်တွေဖြစ်တယ်။နောက်ပြီးကဒါလက်ရှိဒါစက်တင်ဘာလ2ရက်နေ့ပေါ့နော်ဒါကျော်စိုးဦးတို့တင်းင်းထုတ်ပြန်ထားတဲ့ဗီဒီယိုပိုင်းကြည့်ပုံရဆိုရင်ကျွန်တော်တို့ကမိဒီလာကြောက်ပလောင်းလမ်းပိုင်းဤအထီးကိုတော်လိုင်းတက်ဖွဲ့စိုးမိုးလာတာကိုမြင်သာစေတယ်ပေါ့နော်ဒါကတက်တွင်းထဲမှာလက်ရှိဖြစ်နေတဲ့အနေအထားတွေဖြစ်တယ်အဲဒါနဲ့အတူပဲလက်ရှိဟိုကျွန်တော်တို့ကထားလိုက်ပေါ့နော်ဒါစစ်သားတယောက်အနေနဲ့ပဲထားလိုက်တော့အဲထားလိုက်မင်းအသေးခံတိုက်မယ်တိုက်မနိုင်လို့ထွက်ပြေးပြီဆိုမင်းကိုဒါရှေ့ရဒီဗီယိုထဲမှာလို့အရှုပ်တဲထည့်မယ်မှန်တယ်ပိုက်ရိုက်နိုင်ရဲ့လို့မှန်တယ်မှန်တယ်ဒီလိုအနေအထားတွေနဲ့ပဲမင်းတို့ကြုံတွေ့ရမယ်ဆိုတာကိုဒါကျွန်တော်တို့ကအတိပေးခြင်းဖြစ်တယ်ပေါ့နော်ဟုတ်တယ်ဒါလက်ရှိစစ်တပ်ရဲ့အရှင်နေမှန်ဖြစ်တယ်ဆိုတာကိုပြောကြရင်းနဲ့ပဲဒါကျွန်တော်ဗီဒီယိုလေးကိုဒီမှာပဲရုပ်သိမ်းပြန်ပြပါကျေးဇူးများတင်ပါတယ်